အားလုံးပဲမင်္ဂလာပါကိုရောင် channel ကနေပြန်လည်ကြိုဆိုလိုက်ပါတယ်ဒီနေ့မှာတော့ကျွန်တော် channel ကနေမြင့်မြတ်သောတိုက်ဆက် brand set များသောကြုံတွေ့ရမယ့်အချက်20အကြောင်းကိုတင်ဆက်ပေးချင်ပါတယ်မြင့်မြတ်သောတိုက်ဆက် brand set အဆောင်ရှောက်တို့ကနေ့ကဆောက်ရှောက်ခံရတဲ့ပုံကံရှိသောပုံကူများဒီလိုကြုံတွေ့မှုရင်ဒါကိုသိထားမှအဆင်ပြေပါလိမ့်မယ်နံပါတ်1ဖျားစီတီတော်တော်ရင်မြေတဘာဝကိုမကြခဏအိမ်မက်မက်နေလားနံပါတ်2တေကံမရောက်အသက်မြတ်ပြောက်တာမျိုးကြုံမှုပါသလားနံပါတ်3လူကြီးတဲ့ချိန်တစ်ခါတည်းရန်တစုံတရာအနားမှာရှိသူလိုခံစားပူပါသလားနံပါတ်၄ကိုကမသိလိုက်ပဲကို့ပေါ်လိုက်ပြီးပြန်ဆိုင်တိုက်ခိုက်နေသူများရှိနေပါသလားနံပါတ်၅မိမိတည်းတဲ့သဘောကျနေတဲ့သူကမကြခင်မိမိကိုပြန်လည်စိတ်ဝင်စားတာမျိုးရှင်ပူပါသလားနံပါတ်၆တစ်ခါလေနေရာများပြောသည့်စကားများကိုရောက်ဖူးပြောဖို့လိုခံစားနေရပါသလားနံပါတ်၇ဒီဘက်မှာမသိသောလူများနဲ့အိမ်မထက်မှာရင်းနှီးနေပါသလားနံပါတ်၈မိသားစုနဲ့မကြခနသဘောထားမတည့်ဆန့်ခြင်းများရှိနေပါသလားနံပါတ်၉တိကြတဲ့အရာရင်အနာကျက်မြင်နေပါလားနံပါတ်30တော်ယုံလူကကိုနဲ့မတူသလိုမတန်သလိုခံစားနေရပါသလားနံပါတ်11အပြန်အဆိုင်အတိုက်ခိုက်များနဲ့မနာလိုသူပေါ်များနေပါသလားနံပါတ်12မိမိပေါ်မကောင်းကြံစီသူတို့မှာသူလှုပ်ထတာတွေတက်ဇာတုပ်ပူခံစားရတာတွေကြုံပူပါသလားနံပါတ်13အမွေးနဲ့သားနဲ့တရက်ကျော်ရှင်းနေတာကိုကြိုက်ပါသလားနံပါတ်14ရေကြိုက်တော့လေရေခီးရေနဲ့ရာကိုကြောက်ပါသလားနံပါတ်15မိသားစုနဲ့စက်ညင်မဲ့မကြကနသဘောထားကွဲလဲနေတတ်ပါသလားနံပါတ်16မွေးနေ့တူသောအရာများမွေးနေ့တူသောအသီးနိုင်ဝများကိုမစားရဖြစ်နေပါသလားနံပါတ်19မိမိကစမ်းမွင့်တော့လေအခြေအမှမကြကနအကြောင်းမျိုးနဲ့အနောက်ရှက်ကြုံနေပါသလားနံပါတ်18ကျမ်းမာရေးတစုံတစ်ခုဖြစ်ရင်ယောဂမမေရရှာမရတာမျိုးကြုံပူပါသလားနံပါတ်19တစုံတရာကအနားမှာရှိနေတာခံစားသိနေသလိုဖြစ်ပြီးဘယ်သူမှမတွေ့ကွဲဖြစ်နေပါသလားနံပါတ်20ကိုအစွမ်းစကိုပုံကံကိုမသိတာမျိုးဖြစ်ပြီးတခါတလေစိတ်ပြတ်အားငယ်စိမျိုးဝင်နေပါသလားဒီအထက်ပါချက်တွေကတော်တော်များတက်ဆန်ရင်ပဲအခြေပြဿနာမျိုးကြုံရင်ပဲအိမ်တော်ပြုတ်ရောက်ဘူးလို့ထင်နေပါသလားဘုံကံအနေများကြောင့်စီပွားရေးလူမှုရေးယောဂမမေရရှာမြတော့ကျန်းမာရေးအခြေရေးအိမ်တွင်းရေးညံ့နေပါသလားစိတ်တက်မကြပါနဲ့အိမ်တော်ပြုတ်တဲ့သူရှိသလိုအိမ်တော်ပြုတ်လို့ရတဲ့သူလည်းရှိပါတယ်အိမ်တော်ပြုတ်လို့ရတဲ့သူတွေထဲမှာကိုရင်ထက်တဲ့သူကိုလက်ထက်ယူရင်အများတစ်ခါထက်ကိုကိုကပိုအခြေခံရတယ်လို့တမိုးထားခံရမဲ့သူတွေရှိသလိုအထိုက်တန်သူမကန့်ညီသူနဲ့ဆုံရင်လောကဏံကိုခါသိနေသူများလည်းရှိပါတယ်ဘလို့လူဘလို့စိတ်ထားနဲ့ဘလို့အပြုမှုရှိတဲ့သူကသင်နဲ့ထိုက်တန်တဲ့သူသင်အတွက်သတ်မှတ်ထားတဲ့သူဆိုတာသိသင့်ပါတယ်ဟုတ်ကဲ့ပါဗျာခုကျွန်တော်တင်ဆက်ပေးတဲ့အကြောင်းအရာလေးကတော့မြင့်မြတ်သောတိုက်ဆက်ဘရန်ဆက်များသာကြုံတွေ့ရမဲ့အချက်20အကြောင်းလေးပဲဖြစ်ပါတယ်ကျွန်တော်ရဲ့ဗီဒီယိုလေးကိုစောင့်အောင်ကြည့်ရှုပေးတဲ့အတွက်အားလုံးကိုကျေးဇူးတင်ပါတယ်